အားလုံးမင်္ဂလာရှိသောနံနက်ခင်းဖြစ်ကြပါစေလို့ဆုမကောင်းဆန္ဒပြုပါရစေ။ဒီနေ့ဖေဖော်ဝါရီလ17ရက်နံနက်ဝင်းရဲ့ခေါင်းစဉ်ကတော့လက်ဖြာမှုရဲ့အဖိုးခါပဲဖြစ်ပါတယ်။ဒီရအားလုံးကိုကျွန်တော်တို့မလိလာခင်သူပေးထားတဲ့အဖွင့်ကြမ်းချက်လေးတစ်ချက်ကိုဖတ်ပြချင်ပါတယ်။ဟေရှာနာဂတိကျမ်းခန်းကြီးနှစ်အခန်းကြီး50နှစ်ငယ်3မှာဘယ်လိုဖော်ပြထားတယ်လဲဆိုတော့ခေရှအခန်းကြီး50နှစ်ငယ်3မှာထာဝရဘုရားမိတ်တော်မူသည်ကတင်တို့သည်ကိုဖိုးငွေကိုမရဘဲကြွန်ခံရသည်ဖြစ်၍ငွေမပြီးဘဲရွေးချင်းတို့ရောက်ကြလိမ့်မည်မကျွန်တော်အားလုံးဒီမတော်ခင်ဂျိုတီစွာဥညွတ်ပြီးတော့ဆုတောင်းကြပါလို့မြင့်မြတ်တန်ရှင်းစုံလင်တော်မူသောဖခင်တခင်ကောရှင်ကြည်သူတော်သည်ကြီးမားလာပါ၏။တ냐လုံးရင်တော်ရိတ်အောင်လံအန်ရဲကင်းရှင်းစွာအိတ်ဆက်အနောက်ကိုလုံးမရရှိပြီးကြည်သူတော်နှစ်တည့်ရကိုကျမ်းမာပျော်ရွှင်စွာနှုတ်ထခံစားခွင့်ရတဲ့ကောရှင်အားကြည်သူတယ်ပါ၏။ဤမင်းရဲ့ကြားသိရနန်းရောင်တည်င်းစကားအားလုံးတို့သည်ကျွန်တို့အတွက်လဟတာမဖြစ်စီပဲမိမိတို့အသက်တာ၌လက်တွေ့ကျင့်သုံးနိုင်ပြီးသူတစ်ပါးတစ်ဆင့်ပြန်လည်ဝေမြအသက်ရှင်နိုင်သောသူများဖြစ်နိုင်ဝေရန်မာစာကောင်းကြီးပေးတော်မူမိကြောင်းတပါးရောသားတော်ကယ်တင်ရှင်သခင်ခရစ်တော်ဖျား၏နာမ၌အလွန်ယုံကြည်လေမြတ်စွာဆုတောင်းဆက်ကအနမိုင်ကျေးဇူးရှင်ဖပါတခင်အာမင်ဒီနေ့ကျတော့ကျွန်တော်ရဲ့အပူအကြီးဆုံးစီကိုနိုင်ငံသားနေအင်မတန်မှလှပတဲ့စာအိတ်တွေရောက်လာပါတယ်အဲ့ဒီစာအိတ်ကိုဖွင့်လိုက်တာနဲ့အရန်ဝန်တာကိုကောင်းပါသူတို့မိသားစုတွေအရန်ဝန်တာကြတယ်ဘာဖြစ်လဲဆိုတော့ဩစတြေးလျနိုင်ငံဘန်တခုကနေပို့လိုက်တဲ့စာတစ်စောင်ပဲဖြစ်ပါတယ်အဲ့ဒီစာထဲမှာပဲလို့ရေးထားတယ်လဲဆိုတော့ခမားအင်မတန်မှကံကောင်းတဲ့လူတစ်ယောက်ဖြစ်တယ်ဒေါ်လာသန်းနဲ့ချီပြီးတော့ခမားထီပေါက်တယ်အဲ့ဒီထီပေါက်တဲ့အတွက်ကြောင့်ခမားကိုကျွန်တော်တို့ဂုံပြုတ်ချင်တယ်အဲ့တော့ခမားကျွန်တော်တို့ဇီမာလာပြီးတော့ခမားတို့ဂုံပြုတ်တဲ့အနေနဲ့ဒီလိန်လက်မှဝယ်ဖို့အတွက်ကျွန်တော်စီကိုလိန်လက်မှပို့လိုက်ပါလို့သူ့ကိုပြောလိုက်ပါတယ်သူကလည်းအရန်ဝန်တာလွန်ဆုပ်ဆုပ်ပြီးတော့လိုက်ပြီးတော့အပေါင်းအသင်းမိတ်ဆွေတွေအတိမိတ်ဆွေတွေဒီမှာကြွားသွားပါတယ်။ဒါပေမဲ့အဲ့ဒါလိမ့်လည်းမထူပါဘူး။ဖြစ်ပါတယ်။ဒါပေမဲ့နောက်ပိုင်းမှာဘာမှအဆက်အသွယ်မရတော့ပါဘူး။နော်။ဒီလိုပဲဒီခေတ်ဒီအချိန်ခါမှာဒီလိုမျိုးထက်ပုံမို့ကျွမ်းကျင်ပို့ဆိုးတဲ့လက်ဖြားမှုတွေအီးမေးအင်းဘောက်စ်တွေမှာပေါ်နေပါတယ်။တင်နိုင်ငံတစ်ခုခုကိုငွေအနှဲငယ်ကူညီပြီးလွှဲလိုက်ရုံနဲ့10ဒေါ်လာတန်းနဲ့ချီရမယ်လို့သူတို့အာမခံပေးကြပါတယ်ဒီလိုမျိုးတွေကိုယုံသွားကြတဲ့ပုံကူကလည်းသူတို့ကိုယ်တိုင်ဒေါ်လာထောင်ကနန်းတောင်မရှိကြပါဘူးတချို့ဆိုရင်အဲ့ဒီပေးရမယ့်ငွေအနည်းငယ်၄တောင်မတနိုင်တဲ့သူတွေအများကြီးရှိပါတယ်ဒီလိုပါပဲလူသားတွေရဲ့အကြက်တဲများရှိတာဟာအင်မတန်မှပြန်ပါတယ်ဖခင်ကြီးကရှင်းလင်းတဲ့သတိပေးတဲ့သတိပေးချက်ပြောထားတယ်ငါစကားကိုမင်းတို့နားထောင်ဖို့အင်မတန်မှအရေးကြီးပါတယ်။ဒါပေမဲ့ကျွန်တော်တွေမိဥဖောက်ဟာစာရမဏရဲ့လှည့်ဖြားမှုစကားကိုနားထောင်ခဲ့ပါတယ်။စာရမဏဘယ်လိုသူတို့လှည့်ဖြားတယ်လဲဆိုမင်းတို့ဒီအသီးကိုစားတဲ့တနေ့မှာဖျားပြက်တို့ဖြစ်မယ်။ထူးဆန်းတဲ့ဉာဏ်ပညာကိုရမယ်ဆိုတဲ့ဖျားကိုဆန့်ကျင်တဲ့လိညာမှုတွေကိုတော့ကျွန်တော်တို့ယုံကြည်ဖို့ရွေးချယ်တကြပါတယ်။ဒါလူတွေသဘာဝပါလိညာမှုရွေးပြရလာတဲ့အဖိုးခါတော့မရည်တွက်နိုင်ပါဘူး။ဒါဆိုရင်အီးမေးလက်ဖြားမှုနဲ့အတူတူတဲ့ဝိညာဉ်လက်ဖြားမှုဖြစ်ပါတယ်။ဟေရှာခေတ်ကအစ်စီလူမျိုးတွေလည်းဒီလိုဖြစ်ခဲ့ပါတယ်။တော့အကုန်ရောင်းတဲ့လောက်ပြန်မရပါဘူး။အချိန်ဒီကောင်းကိုပြန်ရအောင်ကျွန်တော်ဘာမှကိုယ့်ကိုယ်ကိုမတနိုင်ကြပါဘူး။မပြေးစွမ်းနိုင်ကြပါဘူး။ဒီနေ့ဝန်တာစရာတစ်ခုကတော့ဖျားစရာပိုက်ဆံပြီးစရာမလိုပဲ။သခင်ခရစ်တော်နဲ့ကျွန်တော်တို့ကရဏီကုန်းမှာရွေးနှုတ်ခဲ့တာဖြစ်ပါတယ်။သူကိုယ်တိုင်ပြန်လဲရွေးနှုတ်ဖို့ဆန္ဒရှိခဲ့ပါတယ်။ကျွန်တော်တို့ကိုပြန်လဲရွေးနှုတ်မှုကအရန်ဈေးပေါ်တယ်လို့မဆိုလိုပါဘူး။လောကတစ်ခုလုံးကိုရွေးနှုတ်ဖို့ကဈေးပေါ်တဲ့အလုပ်မဟုတ်ပါဘူး။ပိုက်ဆံနဲ့ရွေးလို့ရတဲ့အရာမဟုတ်ပါဘူး။တရိဆန်နဲ့အသွေးလဲကျွန်တော်တို့ရွေးနှုတ်လို့မရပါဘူး။စိန်ချွေငွေနေနဲ့အင်မတန်မှတန်ဖိုးရှိတဲ့ကြောက်တံပရများတွေနဲ့ရွေးနှုတ်လို့လည်းမရပါဘူးလောကတစ်ခုလုံးရွေးနှုတ်ဖို့က
အင်မတန်မှာတန်ဖိုးရှိရဲ့သခင်ခရစ်တော်ရဲ့အသွေးတော်နဲ့ပဲကျွန်တော်ယူရင်းလုပ်လို့ရပါတယ်။ပိုက်ဆံတဲ့ယူရင်းလုပ်လို့မရပါဘူး။ဒါဈေးပေါ်တဲ့အလုပ်တခုမဟုတ်ပါဘူး။ဘယ်လောက်မြင့်မြတ်နေပါစေကျွန်တော်တို့ကြိုးစားအားထုတ်မှုနဲ့လည်းမရနိုင်ပါဘူး။နောက်ဘုရားသခင်ထားတဲ့အသီခံခြင်းအားဖြင့်သာလဲဘုရားရဲ့သားတော်အသီခံခြင်းအားဖြင့်သာလဲရရှိနိုင်တာဖြစ်ပါတယ်။ဒါကြောင့်စာတန်ရဲ့ဝိညာဉ်လက်ဖျားမှုသတိထားပြီးရှောင်ကြည့်နိုင်ကြပါစေလို့ဆုမကောင်းဆန္ဒပြုရင်းလီကုံချုပ်လိုက်ပါတယ်။တင်းတို့အားလုံးပေါ်မှာဖျားသခင်ကြွယ်ဝတဲ့ကောင်းကြီးမင်္ဂလာဖျားပြတွန်လောင်းချပြီးမဆပါစေလို့ဆုမကောင်းတောင်းပါတယ်။